是不是你就问那沙雷你会站下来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 ဒါတော့ငါးပေါင်ရှောင်တာဟုတ်ကဲ့ဟိုအဓိကကျွန်တော်တို့ဒါ OG နဲ့စအပ်တယ်ရောဒီဗီဒီယိုတွေကဈေးဥမှပဲစအပ်ဖြစ်တာပေါ့နော်ဆရာမတော့ဆရာမတော်မြတ်မြတ်ပါပေါ့ဟိုနောက်ပြီးတော့ကျွန်တော်တို့ဒီကလေးရဲ့ဒီပွားရဲ့ဇေယိတ်ဒီနောက်ပြီးတော့ဒီဈေးဥအကုန်လုံးဗီဒီယိုတွေကစပွန်ဆာပေးရပေါ့စပွန်ဆာပေးလို့ပြောရတော့မဟုတ်ပါဘူးဒီဈေးဥကရန်တွေးတည်တယ်ကဒါကျွန်တော်တို့စားပြီးတော့ဗောနော်လာအပ်တဲ့အချိန်ကလေးဟိုကဒီအကုန်လုံးပေါ့လွှဲထွေးရဲဟိုဘာမှဟိုလူလူစိမရှိဘူးဗောနော်ကျွန်တော်တို့စားစားရဲအားလုံးကူညီပေးတယ်ဟုတ်စတင်စက်တိန်းတာရှိတယ်ဗျာဟုတ်တယ်တိန်းတာတယ်ဟုတ်တယ်ဒီမှာပဲတိန်းတာကလေးရဲအဓိကဟိုကြမ်းမိုက်ပြီးတော့ဗောဟုတ်စေရောဆိုရင်တော့ဒါ OG ရဲဆုံးဖြတ်ချက်ပုံမှာတခြားမူတည်တာဗောနော် OG ညွန်ကြတဲ့အတိုင်းပေါ့စင်းဆိုတဲ့ရက်တိုင်းစင်းရမှာဗောကြမ်းမပါဗျာဒါတော့တော့ဆရာတော့လက်တော်မူကသာအချိန်ကြီးလေးဆိုတော့နည်းနည်းတော့ဘိုက်ပြန်နာညာပေါ့လောဖြစ်သွားလဲဆိုတော့ကျွန်တော်မိမကြောက်ပါဆိုလို့ပြန်มาအပေးနေပါတော့အဲ့ဒီအပေးနေတဲ့အချိန်မှာပဲဒါဆရာမကလေးထွက်လာပြီပေါ့နော်အဲ့လိုပြောတော့အတန်စကြာတာပဲအချိန်မှာတော့ကျွန်တော်မိမရောကျွန်တော်ဘာမှမသိတဲ့ခံစားချက်ဖြစ်ပြီးတော့အဲ့လိုညည်းရအောင်ကြာပါရပြအောင်ပဲလွယ်မှာတော့တော်တော်မလွယ်တဲ့ကိစ္စပါဟိုတော်တော်မလွယ်တာပါမလွယ်ရဆိုတာတော်တော်လက်သက်တည်ရှိမှရမယ်ပေါ့နော်နောက်တစ်ခုကမိမကိုလည်းတနာရရအောင်အဲ့ခံစားချက်တော့မရဘူးကိုယ်တိုင်ရွတ်လိုက်တယ်လေရွတ်တာအဲ့လိုနည်းနည်းတိတ်အစိမ်းမပြေဘူးလေမပြေရနဲ့ပဲကျွန်တော်တရားကိုလေးပဲဖွင့်တာရယ်မွေးကသာတော့သူ့အမိနဲ့တူရယ်အခုကျကျွန်တော်နဲ့ပြန်တူသလိုဖြစ်နေတယ်အခုကရုပ်နည်းနည်းပြောင်းနေတာပေါ့နော်ဟုတ်မငြိမ်သေးဘူးအဲ့လိုသဘောလေးပြန်အဲခန္ဓာချက်ကတော့ဒါတိတ်ပြောပြလို့တော့မရဘူးဒါကိုယ်ရင်ကြုံမှုလေးဆိုလို့သိမယ်နာမည်ကဟိုကျွန်တော်နဲ့နေနေတူတယ်ဘာညာဆိုလို့ရှိရင်တော့တမျိုးပေါ့နော်ကျွန်တော်စဉ်းစားလဲစဉ်းစားတတ်တယ်အခုကသူကအင်္ဂါသားမွေးမှာဆိုတော့ကိုဘာနာမည်ဖေးလို့ပြရမှလည်းမသိတော်ရကိုကဗျံပရာပေးရင်လည်းမဟုတ်ပြောင်းနေတယ်မလားကလေးကအဲ့အဲ့အားကြောင့်မလို့ပြင်းစရာနဲ့တေးချမေးပြီးတော့မှပဲမေးလိုက်ပါတော့မယ်ဒါအရန်ကြည့်လို့ပါတယ်ဒါဆိုရင်တော့သိကြပါတယ်ဒါကျွန်တော်ဝီလက်အဖွဲ့တွေကပြောတာပဲဖြစ်မှာပါသူတို့မမွေးခင်နေတာဒါဂျင်းကပေါ့စားပဲပြောနေကြတာဟုတ်အမေရိကန်ကတော့ duration က20ကျော်မှပေးတာဒါပေမဲ့ကျွန်တော်ခွဲမွေးတာလေခွဲမွေးတာဆိုတော့ရက်ကနည်းနည်းညှိလို့ရတယ်ဒါ OG ကိုမေးလိုက်တော့အဆင်ပြေတယ်ပေါ့နော်ခုနှစ်ရက်နေဟာအဆုလို့ရှိရင်တော့ကျွန်တော်နေမွေးနေတယ်လေဒါအမှတ်တရဖြစ်တယ်ဆိုလို့ကျွန်တော်ခွဲလိုက်တာပေါ့ကျေးဇူးတင်ပါတယ်ကကျေးဇူးတင်ပါတယ်ဆိုတာဒါတကယ်လည်းဒါကျွန်တော်ဆိုဒါပရမအောင်တွေ့ကြုံပေါ့နော်ချက်တာတော့ရင်းနေချက်ပါတယ်အခုဒီလိုမျိုးခွဲခိုင်းတဲ့ဝင်နေအလိုမိဖွားတဲ့မိခင်တရားရဲ့ဒုက္ခတော်တော်မလွယ်တာပါဗျာအဲ့လိုလည်းဖြစ်တော့တနာလည်းတနာလည်းချက်လည်းချက်လည်းပါဟုတ်ဒါကတော့ဘယ်လိုပဲခေါ်ကိုယ့်ဘက်အသာကြီးပဲလေအဲ့လိုဆိုတော့အေးဆေးပဲဒီလေဖြည့်ချင်းမဖြည့်ချင်းနဲ့ကျွန်တော်တို့ကတော့ဟိုပါပေါ့အစိုးရကကြောက်ပြောလို့ပါပဲဒီကလေးမွေးခင်နေရကျွန်တော်တို့ချက်ဖို့စောင့်နေတာပေါ့နော်ဟိုဒီကလေးကမွေးလာပြီဆိုတော့ဒါပါဖြစ်ချင်းနဲ့ပါလို့ချင်းနဲ့ကျွန်တော်တို့အားလုံးဝိုင်းပြီးတော့ဗမိုးပေးမှာပေါ့ဟုတ်ဟာဒါကလေးရမဖို့ပေါ့ကလေးမရခင်နေကျွန်တော်မိဘတန်ဖို့ကျွန်တော်နားလဲတယ်ဟုတ်ကဲ့ပို့ပြီးတော့နားလာအဲ့လိုတော့မရှိပါဘူးအခုတကယ်ဆိုလို့မနေ့ပြန်တော့မှကျွန်တော်ရှူတင်တော့တည်ထားသေးတယ်ဒါပေမဲ့လက်ရှိအခြေအနေနဲ့ကတော့ရိုက်ဖို့တော့တိတ်တော့မလွယ်ဘူးဟုတ်မနေ့ကတရက်တော့နားလေအမ်အဓိကတော့အလုပ်ပါပဲအလုပ်ပြီးတဲ့အချိန်ထပ်ပြီးတော့ကျွန်တော်ဂူးဆိုင်မဲ့တယောက်တိုးလာတော့ဟုတ်ဂူးဆိုင်မဲ့လူပဲပြောရမလားကြောက်အောင်မဲ့လူပဲပြောရမလားတော့မသိဘူးကိုနဲ့စိတ်တူကိုတူကိုဖြစ်မဲ့ထင်ပါတယ်ဟုတ်အဆုံးမဲ့လေသွားလေလူဘာပြောပြောအဲ့လိုပြောစရာရှိတာတွေရောအဲ့ဗျံမရလောက်တာတွေရောဗောနော်တူမှာပါမတူမှာဆိုလို့လေတရက်တည်းကိုမွေးရတာအများကြီးပေါ့ဗျာအများကြီးပေါ့ဗျာဆိုတာဒါအတူတူဒါစဉ်းကျင်စရာပဲဖြစ်ဖြစ်ပြောစရာပဲဖြစ်ဖြစ်ဝမ်းနေစရာပဲဖြစ်ဖြစ်ဒါအတူတူတွဲပြီးတော့ဝေမြခံစားဖို့ပေါ့နော်ဟုတ်ကဲ့အခုချင်းကောင်ပေါ့စားမွေးပါပြီလို့ပဲပြောချင်ပါတယ်ဟုတ်ဒီကောင်လည်းဝိုင်းချစ်ကြပါဦးလို့